ကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဗျာ။ယနေ့ညသာသနာတော်နှစ်2565နှစ်ကောဇာတက္ကရ1383ခုနှစ်နောက်တကူလဇန်9ရက်ခရစ်နှစ်2022ခုနှစ်ဧပြီလ9ရက်ကြာသပတေးနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဥယျာဉ်ဆန်ဒေါ်ရေးကျွယ်ဦးကြည်ဒေါ်ဝင်းကြည်တို့ကိုယေစု၏အဂ္ဂမဟာတိတိတုဒ္ဓမပဏိဇောတတရဦးအောင်အောင်အဂမဟာတိတိတုဒ္ဓမတိုင်ကြီးတော်လှလှဝီတာမောင်ပိုင်စိုးဟင်းအောင်တမီပေါန်တန်းစဉ်မအေးအေးငိမ့်အောင်တမီမခင်စန်ဒီအောင်မအီအီတိတ်အောင်မအေးဂျမ်မိုးအောင်ဂရိတ်ဒိုင်းမွန်ဒန်အန်ဇဝရီဂရိတ်စိန်စိန်ယတနာမိသားစုတို့မှစင်ရင်ကျင့်ပါပြုလို့အပ်သောအွန်လိုင်းဓမ္မသင်နှင့်ဆက်လျင်ကျေးဇူးတော်ရှင်ပမောက္ခချုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားရည်တော်ခြေတော်ဆုံးဥခိုက်၍ရိုသေစွာရှောက်ထားအပ်ပါသည်ဖျားသာသနာတော်နှစ်2565နှစ်ကောဇာတက္ကရ1383ခုနှစ်နောက်နှစ်ဦးလာဆန်းခုနှစ်ရက်2022ခုနှစ်ဧပြီလ9ရက်ကျာသပတေးနေ့၌အွန်လိုင်းမှာဟောကြားအပ်သောစိတ်အငြိအကျေးများတရားဒေသနာတော်မြတ်စွာဘုရားဟောထားတဲ့ဝဋ္ထတုတ်ဆိုတာရှိဝဋ္ထဆိုတာအဝတ်အထည်ဒီလိုအသုံးပြုတဲ့အဝတ်အထည်သုံးဖို့ပိတ်အုပ်အဲ့ဒါဝဋ္ထပါဠိလိုဝဋ္ထလို့ခေါ်တယ်အဲ့ဒီဝဋ္ထလို့ခေါ်တဲ့အဝတ်အထည်ကိုဥပမာပေးပြီးတော့လူရည်စိတ်တန်ရှင်ရေးအတွက်ခေါ်ကြဆုံးမတဲ့တုတ်တန်ဖြစ်တယ်လူဘဝနဲ့လည်းဆက်ဆိုင်တယ်ဒါကြောင့်မို့ဒီကနေ့အဲ့ဒီဝဋ္ထတုတ်သုံးမဝဋ္ထပမတုတ်အဝဋ္ထနဲ့ဥပမာပေးပြီးတော့စိတ်ရဲ့အညစ်အကြေးတွေဆိုရတဲ့ကိုသိရှိနားလည်အောင်လို့ရသဗျာဒီတုတ်တံခေါ်တာဖြစ်တယ်အဲ့တော့လူတိုင်းလူတိုင်းဟာကိုယ်စိတ်ကိုဆင်ញင်သုံးသပ်ကြစိတ်တဏှုပတနာလို့မဟာသရိဝရဏတုတ်မှာခေါ်တဲ့စိတ်ကိုလေးလာသုံးသပ်တယ်ဆိုတာလည်းပဲကိုယ်စိတ်ထဲမှာအငြိအကျေးရှိမရှိအငြိအကျေးရှိနေညံ့နွမ်းတဲ့စိတ်အညစ်အကြေးမရှိဘူးဆိုရင်ဖြူစင်တဲ့စိတ်စိတ်စင်ကြယ်မှုမစင်ကြယ်မှုနဲ့ပတ်သက်ပြီးတော့ယေရှုဗျာဟောတာပဲဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဒီဝဋ္ထတုတ်ဟာလည်းပဲစိတ်တဏှုပတနာနဲ့သက်ဆိုင်တယ်လို့ဒီလိုမှတ်ကိုကိုစင်ရင်သုံးသက်စရာလူတိုင်းလူတိုင်းမှာ၄မျိုးရှိတယ်တခုကတော့ရုပ်ခန္ဓာနဲ့ပတ်သက်ပြီးတော့သိရှိနားလည်ဖို့ကာယ ानु ပတနာလို့ခေါ်တယ်။ရုပ်တရားနဲ့ပတ်သက်ပြီးတော့သိရှိနားလည်ဖို့ဘာလို့လဲဆိုရင်လူတွေရဲ့ဆွဲလန်းမှုဟာရုပ်ဆင်းပေါ်မှာဆွဲလန်းကြတာဖြစ်တယ်ပေါ့လူတိုင်းလူတိုင်းဟာကိုယ့်ကိုယ်လှတယ်ကိုယ်ကိုလှတယ်လို့ထင်တယ်လို့သူများကိုလည်းလှတယ်လို့ထင်တယ်အဲ့ဒါနဲ့ကိလေသာတွေဖြစ်ပွားပြီးအကုသိုလ်တွေများကြတာဟုတ်အဲ့တော့ကိလေသာတွေဖြစ်ပွားအကုသိုလ်တွေများနေတာတွေနဲ့ပတ်သက်ပြီးတကယ်မတင့်တယ်ပါပဲနဲ့တင့်တယ်တယ်လို့ထင်နေတဲ့အထင်ကြီးပျောက်ဖို့ရအတွက်မြတ်စွာဘုရားကာယ ानु ပတနာကိုခေါ်တာပဲဆိုလိုတာတော့
လူတိုင်းလူတွေဟာယုတ်ခန္ဓာရှိနေတယ်ယုတ်ခန္ဓာပေါ်မှာလှပတယ်လို့ထင်နေတဲ့အထင်တစ်ခုဟာလူတိုင်းကိုလွှမ်းမိုးထားတာဖြစ်တယ်အဲ့ဒါပြောက်ဖို့ကာယ ानु ပัตနာရှိဖို့လိုတယ်ပေါ့ထို့တူပဲလူတွေဟာစိတ်ခံစားချက်ပေါ်မှာအကြောင်းပြုပြီးတော့စိတ်ခံစားချက်ကိုအကြောင်းပြုပြီးတော့လောဘတွေဒေါသတွေဖြစ်ကြတာကိုဆိုပါစို့လူတွေရဲ့စိတ်ခံစားချက်ကအကြမ်းများအပြင်တော့၃မျိုးရှိတာပေါ့အဲ့၃မျိုးထဲမှာခံစားတဲ့အဆင်ပြေတဲ့ပျော်စရာကောင်းတဲ့စိတ်ခံစားမှုပေါ်မှာဆိုရင်လူတွေကျဉ်တတ်ကြတယ်ကျင့်တတ်တယ်လို့ဆိုတဲ့သဘောကနှစ်သက်တဲ့မျက်နှိုးတဲ့ဒါမျိုးလိုချင်တယ်ဆိုတဲ့ราคะဆိုတဲ့ကိလေသာတရားဟာဖြစ်ပေါ်လာတာဖြစ်တယ်အဲ့တော့စိတ်ခံစားမှုကိုအကြောင်းပြုပြီးတော့ราคะဆိုတဲ့တဏှာဖြစ်နိုင်တယ်ပေါ့နော်ဒါကြောင့်မို့ဒုက္ခယဝေဒနာယราคะဒုတယောနှုတ်သေးတိတဲ့စိတ်ထဲမှာကောင်းတဲ့ခံစားချက်နဲ့ပတ်သက်လာတဲ့အခါလူတိုင်းလူတိုင်းဟာကိုယ်ချမ်းသာမှုစိတ်ချမ်းသာမှုဆိုတဲ့စိတ်ခံစားမှုပျော်ရွှင်မှုပေါ်မှာချင်တတ်နေချင်တတ်တော့အဲ့ဒါကိုလိုချင်လားအဲ့လိုချင်နေဆိုတဲ့ราคะဟာလူရဲ့တဏ္ဍာမှာကိန်းအောင်လာခြိထွားလာတယ်ပေါ့ထို့တူပဲဒုက္ခရဲ့ဆန့်ကျင်မဲ့ဒုက္ခတခါတခါအဆင်မပြေလို့စိတ်ဆင်းရဲစရာတွေကိုယ်ဆင်းရဲစရာတွေကြုံတာရှိတယ်။အဲ့လိုဆင်းရဲဒုက္ခနဲ့ကြုံတဲ့အခါကျတော့လူတွေရဲ့စိတ်ခံစားမှုကဘာဖြစ်တယ်။ဒေါသဖြစ်တယ်။နော်ကိုယ့်ကိုဖြစ်ရမလား။တချို့ဆိုခေါင်းကိုက်ကိုက်ရမလားဆိုခေါင်းကိုထုတယ်။အဲ့လိုထိအောင်စိတ်ခံစားမှုတွေရှိကြတယ်ပေါ့နော်။ဒုက္ခကိုအကြောင်းပြုပြီးစိတ်ခံစားမှုတွေဖြစ်တဲ့အခါမှာဒေါသနောက်ကလိုက်လာတာအဲ့ဒါကိုဒုက္ခယဝေဒနာယပဋိက္ခနုတေယောနုသေတိတဲ့ပဋိက္ခဆိုတာနဲ့ဒေါသဆိုတာတူတူပဲအဲ့တော့ဒုက္ခဝေဒနာနဲ့ကြုံတိုင်းကြုံတိုင်းဟာလူတွေမှာဒေါသဆိုတာဖြစ်ပွားတယ်ဒေါသတွေကဖြစ်ပွားလာတယ်အဲကြောင့်ဝေဒနာကိုသိချာဟိုဝေဒနာအနေနဲ့သိဖို့လို့ရပေါ့ငါနဲ့တွေ့လိုက်လို့ရှိရင်ငါချမ်းသာတယ်ငါဆင်းရဲတယ်ငါပျော်တယ်ငါစိတ်ညစ်တယ်ဆိုတာနဲ့တွေ့လိုက်တဲ့အခါကျတော့ခုနမရှောင်လွဲနိုင်တဲ့လောဘဒေါသဖြစ်ပေါ်လာတာတခါတည်းဟန်ကျတော့မသိတာတဲ့စိတ်ခံစားမှုတွေရှိတယ်မထူးဆန်းတဲ့စိတ်ခံစားမှုလို့ပြောချင်ပြောပေါ့ဆိုပါစို့ဒုက္ခဝေဒနာဆိုတာသိတာတယ်ဒုက္ခဝေဒနာလည်းသိတာတယ်ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်ဆိုတော့စိတ်ခံစားချက်မျိုးကြတော့မသိတာပြမသိတာတဲ့အခါမှာစိတ်ခံစားမှုဖြစ်တယ်ဆိုတာကိုမသိလိုက်တာအဲ့ဒီမသိလိုက်ဘူးဆိုတာဟာတကယ်ဖြစ်ခဲ့တဲ့အတိုင်းမသိဘူးဆိုရင်အဝိဇ္ဇာလို့ခေါ်တယ်မောဟအဝိဇ္ဇာလို့ခေါ်တယ်ဒါကြောင့်ဟုတ်အဒုက္ခယအဒုက္ခမတုခယဝေဒနာယအဝိဇ္ဇာနုတေယောနုတေတိတဲ့မသိတာမထင်ရှားတဲ့ဝေဒနာဖြစ်ပြီဆိုလို့ရှိရင်တော့ဒုက္ခရောငါလို့လဲဒါကမဖြစ်ဘူးဒုက္ခရောငါလို့လဲဒေါသဖြစ်เสียထီအောင်မထင်ရှားဘူးအဲ့ဒီလိုမထင်ရှားလို့ဘာမှမဖြစ်တဲ့အနေနဲ့ဖြစ်သွားပြန်တော့လဲကိလေသာကလွတ်လာဆိုမလွတ်ဘူးအဝိဇ္ဇာဆိုတဲ့အနုတ္တယမောဟဆိုတာကိန်းသွားပြန်တယ်ဟောအဲ့လိုနဲ့ယင်းနှင်းမှာราคะဒေါသမောဟဆိုတဲ့ဟာတွေကရှင်းနှင်းမှာအပြည့်ရောက်လာတာဖြစ်အဲ့ဒါကြောင့်မို့လို့ဝေဒနာနုပဒနာမြတ်စွာဘုရားကဟောတာဝေဒနာနုပဒနာနဲ့ရှုမှတ်ပွားပြီးတော့ဒုက္ခခံစားရလို့ရှင်လဲราคะမဖြစ်ဖို့ဒုက္ခခံစားရလို့ရှင်လဲ
ဒေါသမဖြစ်ဖို့အဒုက္ခမဒုက္ခဆိုရင်မထင်ရှားတဲ့ဝေဒနာနဲ့ချုပ်တဲ့အခါမှလည်းပဲမသိလိုက်တာမဖြစ်ဖို့ဆိုတဲ့ဒါတကယ်ဖြည့်စည်တယ်ကိုရသပြပေးတာပဲဖြစ်တယ်။နောက်စိတ်တဏှုပတနာစကြတော့ကိုယ်စိတ်ထဲမှာလောဘရှိသေးသလားလောဘတွေဖြစ်သလားဒေါသတွေဖြစ်သလားမောဟတွေဖြစ်သလားစိတ်ရဲ့အညစ်အကြေးတွေနဲ့ပတ်သက်ဖို့သိဖို့လိုအပ်တယ်ပေါ့အဲ့ဒါကြောင့်စိတ်တဏှုပတနာဟောတာဒီကနေ့ဟောမယ့်ဝဋ္ထတုတ်သို့မဟုတ်ဝဋ္ထုပမတုတ်အဝုန်းနဲ့ဥပမာပေးထားတဲ့တုတ်ကိုယမလူကောင်းစဉ်တက်ပြီးတော့စိတ်အညစ်အကြေးများဆိုတာနဲ့မြတ်စွာဘုရားဟောတဲ့တရားကိုဟောမှာပါအဲ့တုတ်တန်ကိုဟောမှာပါအဲ့တုတ်တန်ကိုအနှစ်ချုပ်ပြီးတော့နားလည်လွဲ့အောင်ဟောမှာဒီတုတ်တန်ကိုမြတ်စွာဘုရားကယဟန်တွေကိုဟောတာယဟန်တွေကိုဟောသည့်အတွက်ကြောင့်ယဟန်တို့ဆိုတဲ့အလုပ်ပုတ်တွေရှိတယ်ခေါ်တဲ့စကလုံးလေးတွေပါတယ်အဲ့ဒါတွေကိုဖြုတ်ထားပြီးတော့တရားနာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာကိုယ့်ကိုယ်ရည်ညွှန်းတဲ့ဆိုတာသိရှိနားလည်ဖို့ယဟန်တို့ဆိုတဲ့အခေါ်ကိုခဏဖဲထားပြီးတော့တရားသာတက်တက်နဲ့နားထောင်ကြည့်ကြရအောင်เนาะမြတ်စွာဘုရားဟောရတဲ့မဲ main တီချင်းလို့ခေါ်တဲ့အထိကဟောကြားချက်ကပါတော့ဆိုရင်စိတ်ရဲ့အညစ်အကြေးများစိတ်ဤအညစ်အကြေးများလို့ဆိုတော့စိတ်ကတခြားအညစ်အကြေးကတခြားတယ်လို့နားလည်ရမှာစိတ်ကတစ်ခုအညစ်အကြေးကတစ်ခုနှစ်ခုဆိုတာသဘောပေါက်အောင်စိတ်ဤအညစ်အကြေးများပါနေဥပမာဒူရုံဆိုရင်အဝိုးရဲ့အစွန်အညစ်အထေးများတန်ရှင်းနေတဲ့အဝိုးမှာအစွန်အပေတွေထင်လာလို့စိတ်မှလည်းပဲအညစ်အကြေးတွေဟာဆွဲကတ်တာတဲ့အဲ့တော့စိတ်ရဲ့အညစ်အကြေးများဆိုတဲ့စကားလေးကိုရှေ့ဥစွာမှတ်ဖို့လိုတယ်စိတ်ဆိုတာကပကတိအနေထားအဖြစ်အဝိုးထဲလို့ပဲအရာမရှိဘဲနဲ့ဖြူနေတဲ့ဖြူစင်းနေတဲ့အရာပဲဖြစ်တယ်။အရာနေရာနောက်မှလာဆိုးတယ်။နော်အဖြူတယ်လို့ပြောရမယ်။စိတ်ဟာဖြူတယ်လို့ဆိုတာလောဘနဲ့လည်းမတွဲဘူးဒေါသနဲ့လည်းမတွဲဘူး။မောဟတို့မမနာတို့အိတ်သားတို့မစ္စရိယဒါတွေလည်းမတွဲဘူးပေါ့။သူတော်ဘဝဆိုရင်ဖြူတယ်ဟာစိတ်ဟာတန့်စင်နေတယ်အဲ့တန်းစင်နေတဲ့စိတ်ကိုအညစ်အကြေးတွေလာပြီးတော့ကတ်တာအဲ့ဒါကိုသဘောပေါက်စိတ်ကတခုအညစ်အကြေးတွေရတယ်စိတ်နဲ့အညစ်အကြေးစိတ်အညစ်အကြေးများလို့ဆိုတော့စိတ်ဟာအဖြူတယ်ဆိုတာကိုမြတ်စွာဘုရားတုတ်တန်တခုမှဟောထားတာရှိတယ်ပပ္ပတရပိဒံပိခဝေစိတ်တံစိတ်ဟာသဘောဝအဖြစ်အဖြူတယ်ဖြစ်တယ်အယောင်တလဲလဲထွက်နေတယ်ဆိုတာဒါဖြူတယ်သဘောကိုပြောတာပါစိတ်ဟာတဘာဝအတိုင်းကဖြူတယ်တင်စခောအာဂနုကေဟိဥပကိလေသေဟိဥပကိလေထာအဲ့ဒီအဖြူတယ်တတ်တတ်ဖြစ်တဲ့စိတ်ကိုတဲ့နောက်မှဝင်ရောက်လာတဲ့စိတ်အညစ်အကြေးတွေကစိတ်ကိုညှင်းနှောင်းအောင်လှုပ်လိုက်တာဖြစ်တယ်သာသွားဝါပဲလေအဝတ်ထဲဆိုတာဖြူစင်းနေတာနောက်ကြတော့မှဟိုညစ်ကြီးနဲ့ထိလို့ပေးသွားလိုက်ဒါနဲ့ထိလို့ပေးလိုက်နဲ့နော်အစွန်ထင်းနေဖြစ်လာတာအစွန်ထင်းကတခြားအဝတ်ထဲကတခြားအဝတ်ထဲမှာပေးနေတဲ့အစွန်ထင်းနေအဲ့ဒါလိုပဲစိတ်မှာပေးနေတဲ့အညစ်ကြေးတွေဒါကိုဒီတုတ်တံမှာမြတ်စွာဘုရားကစပြီးတော့အဝတ်ဥပမာနဲ့စပြီးတော့ဟောတာအဲ့ဒါမဲ့မြတ်စွာဘုရားဟောလို့ရင်မင်းတီချင်းလို့ခေါ်တဲ့အဓိကဟောကြားချက်ကဘာလို့ဆိုရင်စိတ်တည်တန်ကိလေထေဒုက္ကတိပါတိကင်္ခာတဲ့ဒါလူတိုင်းလူတိုင်းမှတ်သားဘူးစိတ်ညစ်ပေနေလို့ရှိရင်မကောင်းတာပဲဖြစ်မယ်ကိုယ်စိတ်ဖြစ်ဖြစ်သူစိတ်ဖြစ်ဖြစ်အခုစိတ်ရဲ့အညစ်အကြေးတွေတစ်ခုညစ်ပေနေမဲ့ဆိုရင်မကောင်းတာပဲဖြစ်မယ်မကောင်းတာဖြစ်တယ်ဆိုရင်သူတွေးတာလည်းမကောင်းတာပဲတွေးမယ်ပြောရင်လည်းမကောင်းတာပဲပြောမယ်လုပ်ရင်လည်းမကောင်းတာတွေပဲလုပ်မယ်
သေရင်လည်းမကောင်းတဲ့ဘဝပဲရောက်မယ်ဒီလိုဆိုလို့တယ်နော်စိတ်ဟာညစ်ပေနေတယ်ဆိုရင်မကောင်းတာပဲဖြစ်မယ်မြတ်စွာဘုရားဟောတဲ့စကားလုံးကစိတ်တည်းတန်ကိလေသာဒုက္ကတိပါတိကံခာစိတ်တည်းစိတ်သည်တန်ကိလေသာအညစ်အကြေးတွေကြောင့်ညံ့နှွမ်းနေပဲဆိုရင်တကတိပါတိကံခာမကောင်းတဲ့အနေထားမကောင်းတဲ့ဘဝမျိုးကိုသာလေမျောလင်းရမှာဖြစ်တယ်လို့ဆိုလို့တယ်ပေါ့ဗျာအဲ့တော့စိတ်ထဲမှာအညစ်အကြေးရှိနေလို့ရှိရင်မကောင်းဘူးလို့ဆိုလို့တယ်အနာဂတ်အတွက်မကောင်းဘူးကောင်းတဲ့နေရာအကြောင်းရှိဘူးလူတွေဟာတွေးလေအကောင်းတွေးမှာမဟုတ်ဘူးပြောလေအကောင်းတာပြောမှာမဟုတ်ဘူးလုပ်ရေအကောင်းတာလုပ်မှာမဟုတ်ဘူးအဲ့တော့မကောင်းတာတွေတွေးတယ်မကောင်းတာတွေပြောတယ်မကောင်းတာတွေလုပ်တယ်အဲ့တော့မကောင်းမှုဆိုတာကတော့အပြစ်ရှိတဲ့အရာတွေကိုဆွလို့တယ်ပေါ့နော်ကိုမကြိုက်လို့မကောင်းတာတော့မဟုတ်ဘူးပြစ်ရှိတဲ့အရာတွေအပြစ်မကင်းတဲ့အပြစ်မကင်းတဲ့အတွေးတွေအပြစ်မကင်းတဲ့အပြောတွေအပြစ်မကင်းတဲ့အလုပ်တွေလုပ်လုံးစီအတွက်ကြောင့်ဒီဘဝကသေလို့နောက်ဘဝလည်းပဲအကောင်းမဖြစ်ဘူးလို့ဆွလို့တယ်ပေါ့ဒုက္ကတိရဲ့အဓိပ္ပာယ်မကောင်းတဲ့အလားအလာရှိတယ်မကောင်းတာပဲဖြစ်မယ်အကျင့်အကြံပြောဆိုလဲကောင်းမှာမဟုတ်ဘူးသေတော့လဲကောင်းမှာမဟုတ်ဘူးလို့ဆွလို့တယ်ဘယ်မှာမကောင်းတော့စိတ်မှာအညစ်အကြေးကပ်နေပြီဆိုရင်အဲ့ဒီလူကမကောင်းတာပဲဖြစ်မယ်လို့သူဆိုလို့တယ်အဲ့တော့မြတ်စွာဘုရားဥပမာလေးနဲ့ဟောတယ်ဥပမာမဲ့တဲ့အဝတ်ထည်တစ်ခုဟာညစ်ပေပြီးတော့ကြီးဆွဲနေတယ်ဆိုတာဆိုအဲ့ဒီကြီးဆွဲနေတဲ့အဝတ်ထည်ကိုစေစိုးသမားကအယောင်တစ်ခုဆိုးဖို့ကြိုးစားတယ်အညိုရောင်ပဲဖြစ်စေအဝါရောင်ပဲဖြစ်စေအနီရောင်ပဲဖြစ်စေပန်းရောင်ပဲဖြစ်စေအယောင်တစ်ခုဆိုးဖို့ကြိုးစားလို့ရှိရင်နဲ့ညစ်ပေနေတဲ့အဝတ်ကိုဆိုးလို့ရှိရင်ဘယ်တော့မှဒီအယောင်ဟာကောင်းမှာမဟုတ်ဘူးတဲ့ကောင်းလဲကောင်းမှာမဟုတ်ဘူးလှလဲလှမှာမဟုတ်ဘူးတဲ့ပါလို့ရုံးစေအဝတ်ကမတန့်ရှင်းလို့ပဲဖြစ်တယ်ဒါရှင်းရှင်းလေးလူတိုင်းနားလဲအောင်ဥပမာပေးတာမြတ်စွာဘုရားနော်အဝတ်ထည်ကညစ်ပေနေတာကိုဆေးဆိုးမယ်ဆိုရင်တောက်ပပြီးတော့တန့်ရှင်းတဲ့အကြောင်းမရနိုင်ဘူးလို့ဆိုလိုတယ်ပေါ့ဘာအောင်ဆိုးဆိုးကောင်းမှာမဟုတ်ဘူးအကောင်းမရဘူးလို့ဆိုလိုတယ်အဲ့ဒီအတိုင်းပဲတဲ့လူတွေစိတ်ဟာဒီအညစ်အကြေးတွေနဲ့ညစ်ပေနေမဲ့ဆိုလို့ရှိရင်ဘာတွေးတွေးဘာပြောပြောဘာလုပ်လို့ကောင်းမဖြစ်ဘူးသေတော့လည်းကောင်းတဲ့ဘုံမရောက်ဘူးလို့သူတို့ပြောတာဒါအလွန်တတိထားစရာကောင်းတဲ့မြတ်စွာဘုရားရဲ့ဆုံးမသွန်သင်ချက်ပဲစိတ်သာရှင်စောဘုရားဟောဆိုပြီးတော့ဆိုလို့ရှိကြတယ်ဒါစိတ်သာဆိုတာစိတ်အဓိကလို့ဟိုးသဘောကိုဆွလို့ရပေါ့စိတ်တန်ရှင်းအောင်လုပ်ဖို့ရည်ကြီးတယ်ဆိုတော့အကျဉ်းတွေကမလိုဘူးလို့ဒီလိုပြောတာတော့မဟုတ်ဘူးနော်စိတ်တန်ရှင်းဖို့ကရည်ကြီးတယ်စိတ်တန်ရှင်းဖို့ကရည်ကြီးတယ်ဆိုတော့ကိုယ်ကျတော့ညစ်တိညစ်ပတ်နေတာတို့အဲ့ညစ်တိညစ်ပတ်တယ်လို့ပြောတာမဟုတ်ဘူးနော်တကယ်ရည်ကြီးတာတော့လူဟာခန္ဓာကိုယ်ဘယ်လောက်တန့်နေနေစိတ်တန်ရှင်းဖို့ကရည်ကြီးတယ်ဆိုတဲ့အကြောင်းပြောတာစိတ်ကအဲ့ဒီတပည့်ကိုဆိုလို့သာကစိတ်တီဟာအညစ်ကြေးတွေလူးနေလို့ညစ်ပေနေတယ်ဆိုလို့ရှိရင်အခြေအနေဟာမကောင်းမှုဆိုတာကိုမြတ်စွာဘုရားတတိပေးတယ်ဒါရဲ့ဆန့်ကျင်မဲ့တခါဒုတိယတရားအပိုက်ကြတော့ဘာဟောတာတော့စိတ်တီအတန်ကိလေသာသူကတိပါတိကံခါဒါအတူလေးဘုရားဟောတဲ့စကားလုံးအတူလေးကိုမှတ်လို့ရစိတ်တည်းအတန်ကိလေသာခုနကကတန်ကိလေသာအခုက negative နဲ့အတန်ကိလေသာစိတ်ဟာအညစ်အကြေးမပေးဘူးဆိုလို့ရှိရင်သ
都冇细下飘身担心你的输赢，阿拉拉讲话妙了也没，而且你阿龙讲没了，都是输了的。巴黎讲嘛都是，谁敢担心你了些呢？阿表嘞，阿对啦嘞，别给没，表啦嘞，别给没，老茶嘞，别给没，那么嘞搞也不要没，都是输了的，不喏。谁敢你无上多的都宝贝。阿罗业绩啦，各个担心一转下，谁下业绩的说这边有标了。大家木，要说别个什么东西这里啊，买现在提前，谁个不好标，比如什么嘞？路人路人说谁个心里的嘞？心里咯，各谁个担心我个有啥不？各谁的嘛，业绩先心里落地啊，业绩没心没心不落地啊，他谁的六百多那也都好的呀。第六年比拉了什么比？你这些呢？说话说我还比你的路地，把路往破呀嘛不？你比你的地，担心路往嘛不？土地为国生嘛，但你这里是你的路地就是把路往，就是要就这样呗。这都说了啦，喏，这都说了啦。第六年没呀不不？哎，老弟都这嘛？要说别个，比比松是好吧的。第七个阿罗，他哩那苦没达不？谁的单给来提，这个的把的健康。谁年年，谁下一辈年，不搞那外皮没？谁的阿单给来提，这个的把的健康。谁下没一辈比出生里面所以。高哪个呗？苗岭奶奶，哦，听那苦呗。哎，听那苦个，我提笔咯，提我啥都个，花啦呗，撇。哎，那乌巴马奶奶表来看着咯，乌巴马没得。啊，我个偏心你嘞，担心你嘞，所以呢，谁都他妈个白要买手术，都出来的要我高呢，要买出来，怕别落着。啊，我个偏心你了呗？地代嘛呗嘞，谁偏心你了先？啊，拉拉的呀，公公没露出来，喏。地婆嘛嘞，高呢见你见没？那我嘛嘞高没？都出来了不？哎罗，都给地，出来你呀嘛？这个他个皮说比先他那里嘞，没事啊，高呢。都给地出来这边，都不搞呢，给地拉拉，不搞呢拉拉。哎，茉莉为啥慢慢流行？代表一对拉拉不搞木路标价了不？关键是不搞木路出路，喏、哦，下地有路不搞人，代表一不搞木，西瓜一千里里不搞人，杨伟不搞木，这都标价的了喂，谁哈？你那里的水，拉拉么高木的？哎，你偷个地么高多拉拉水啊，怕不要了嘞？这个人皮说皮先他那里有，去偷个地个，那没有么把的？不地不地偷个地呢？个地偷个地了，那可么把的？不地不地说啦，都也不见你太木。都也阿表母，阿表母也拉拉么高呢？各地都各地耍，对人闹，小也没不话阿拉拉么高呢？哦，不地不地偷各地，各地偷各地，阿拉拉那苦么高木的？偷偷的偷各地咋着嘞？不地不地偷各地，各地偷各地。啊，今天你才出来搞呢？不哇，各地你那那边拉拉搞呢？所以你这时间没时间呢，不得比。从我米罗面说比较好来的，那不哇这点么好苦，地不哇这不好的。哎你嘛，不地不地偷个地是啦。对呀，今天你才木也拉拉么搞木说罢了。说着。路也塞得嘛，那我着塞也，你这里有别来没？路也塞得嘛，
လောဘဆိုတဲ့အငြိစေကပ်နေပြီဒေါသဆိုတဲ့အငြိစေကပ်နေပြီမာနတို့အိတ်သားစားတဲ့အငြိစေတွေကပ်နေပြီဆိုပါစို့အဲ့ဒီလူဟာသူ့ရဲ့အကျင့်အကြံအပြောဆိုနေထိုင်နေရဘာဖြစ်လဲတွေးရင်အပြစ်မကင်းတာတွေတွေးမယ်လှုပ်ရင်လည်းပြောရင်လည်းအပြစ်မကင်းတာတွေပြောလိုက်မယ်လှုပ်ရင်လည်းအပြစ်မကင်းတာတွေလှုပ်လိုက်မယ်ဆိုလိုတာကတွေးရင်ဆိုတာပါတော့လောဘရှိနေတဲ့ပုဂ္ဂိုလ်ဒေါသရှိနေတဲ့ပုဂ္ဂိုလ်ဟာသူတွေးလိုက်တာနဲ့ဘာတွေးတုံဆိုအဘိစာလို့သူရပစ္စည်းကိုရချင်တဲ့အတွေ့တွေးတယ်ပြာပါဒသူတော်ကိုသိစေလိုတဲ့စေရနာစိုးနဲ့တွေးတယ်ဒုက္ခရောက်စေခြင်းနဲ့အတွေ့တွေတွေးတယ်မိစ္ဆာဒိဋ္ဌိမမမကံမာရွင်းတဲ့အတွေ့တွေကိုလက်ခံပြီးတော့တွေးတယ်ဟောအတွေးတွေကလွဲကုန်အဲ့ဒါကိုပฏิပတိဒုက္ခတိလို့ခေါ်တယ်။နောက်အပြောဆိုလဲကြည့်လိုက်အောင်သူဟာလိမ်ပြောရမှာလဲဝမလေးဘူး။တုံနဲ့တူမတဲအောင်ဂုံးတိုက်ဖို့လဲဝမလေးဘူး။ဆဲဖို့လဲဝမလေးဘူး။မဟုတ်တန်တရားတွေရှောက်ပြောဖို့လဲမလုံးလဲဝမလေးဘူး။အဲ့တော့ပြောမယ်ဆိုရင်သူဟာဘုသာဝါဒတွေရောပိတုနာဝါစာဖရုသာဝါစာတံဖပလပါဆိုတဲ့အပြစ်မကင်းတဲ့အပြောတွေသူပြောမှာအဲ့ဒါပฏิပတ္တိဒုက္ခတိလို့ခေါ်တယ်စိတ်ညစ်စိတ်ထဲမှာအညစ်အကြေးရှိမှအဲ့ဒါတွေလောက်တာလောဘဖြစ်ဖြစ်ဒေါသဖြစ်ဖြစ်မောဟဖြစ်ဖြစ်အညစ်အကြေးတစ်ခုရှိပြီဆိုရင်အဲ့ဒီလိုပဲကိုရောက်သွားမယ်နောက်ကာယကံအနေနဲ့ပြောမယ်ဆိုလို့ရှိရင်လေအပြစ်မကင်းတဲ့လုပ်တွေလုပ်တဲ့စားသူများအသက်တပ်ဖို့ကြိုးစားမယ်သူတော်ဥစ္စာရယူဖို့ကြိုးစားလာမယ်သူတော်သားမယားပြစ်မှားဖို့ကာမကိစ္စတွေမှာမေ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 ာလုပ်ဖို့ဒါတွေစူးစမ်းလာအဲ့တော့သူလုံးသမျှဟာသူတွေးသမျှသူပြောသမျှလုံးသမျှတွေဟာအပြစ်မကင်းတာတွေကြီးဖြစ်လာလို့ပฏิပတ္တိဒုက္ကဋ္တိလို့ခေါ်တယ်အလားလားမကောင်းဘူးစိတ်ထဲမှာညစ်ကြေးရှိပြီဆိုရင်ဒီဟာတွေတခုသူလုံးတော့အဲ့တော့ဒုစရိုက်သမဘဝရောက်တဲ့စားဒီညစ်ကြေးတွေကြောင့်ပဲအဲ့ဒီတိုင်းမှာပဲပฏิပတ္တိသူဂတိဆိုတာစိတ်ကောင်းနှလုံးကောင်းရှိလာပြီးစိတ်ဟာအညစ်အကြေးတွေကင်းသွားပြီဆိုရင်ဥပမာမဲ့လောဘမရှိဘူးအလောဘဆိုရင်အဲသူကတွေးတာလဲဌာနကောင်းမှုလုပ်ဖို့တွေးမယ်သီလစောင့်တည်ဖို့တွေးမယ်ဥပုသ်ဆောင်ဖို့တွေးမယ်ကောင်းတာပဲတွေးတော့တာအဲ့ကြတော့နော်ကောင်းတဲ့ဘက်ကိုတွေးလာတာခုနလိမ်မပြောဘူးမှန်တာပဲပြောမယ်သူများဥစ္စာမတရားမယူဒါတွေကောင်းတဲ့ဘက်ကတွေးလာအဲ့ဒါပฏิပတ္တိသူဂတိလို့ခေါ်တယ်။ဒါကြောင့်မို့လို့သူကနောက်ဘဝကျတော့လေဒီပฏิပတ္တိသူဂတိအကြောင်းပြုပြီးတော့ဂတိသူဂတိကလည်းကောင်းရပုံရောက်သွားတာ။ခုနမကောင်းတာတွေးမကောင်းတာပြောမကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကျတော့အဲ့ဒီအကုသိုလ်ကြောင့်သေတော့လေပဲငယ်ရဲ့ပဲလေးပုံမှကြာတာ။အဲ့လိုဆိုလို့။ဓမ္မဆောဗျာဒေသနာတော့လူတိုင်းနားလဲအောင်ရှင်းရှင်းလေးဟောတာနော်။ရှင်းရှင်းလေးဟောတာ။မြတ်စွာဘုရားဟောတဲ့ပါဠိတွေကရှင်းရှင်းလေးပဲဟောတာ။အဲ့လိုစိတ်ဟာညစ်ကြေးနေလို့ရှင်ဘယ်လိုအခြေအနေဖြစ်တယ်စိတ်ဖြူစင်တန်ရှင်းနေလို့ရှင်ဘယ်လိုအခြေအနေဆိုတာကိုရှေးဥစွာမြတ်စွာဘုရားဒီတုတ်တံမှာရှင်းနေဟောကြားလိုက်တယ်အဲ့တော့စိတ်ရဲ့အညစ်အကြေးများဆိုတာကြတော့ဒီတုတ်တံမှာဘယ်ဟာတွေဟာစိတ်ရဲ့အညစ်အကြေးလဲအဲ့ဒါသိဖို့လိုလားစိတ်ဟာဘယ်ဟာတွေကြောင့်စိတ်ဟာညစ်ကြေးဖြစ်နေတယ်ဆိုတာစိတ်ရဲ့အညစ်အကြေးကိုမြတ်စွာဘုရား16မျိုးထုတ်ပြတာအတွဲလိုက်အတွဲလိုက်၈တွဲထုတ်တာတော့16မျိုးရှိတယ်အဲ့ဒါတွေကိုသိထားဖို့လိုတယ်ကိုယ်စိတ်ထဲမှာအဲ့ဒီ16မျိုးတွေကတစ်ခုခုဖြစ်ပြီးဆိုရင်ဒါစိတ်ရဲ့အညစ်အကြေးတွေကိုမှရှိနေပြီဆိုတာသိရအဲ့ဒါသိဖို့ဟောတာမြတ်စွာဘုရားစိတ်ဟာညစ်ပေတယ်ဆိုတာဘာတွေနဲ့ညစ်ပေတာလဲလူတွေရဲ့အဝတ်ကြတော့ရှွန့်နဲ့ပေးနိုင်တယ်မှင်နဲ့ပေးနိုင်တယ်တခြားတွေညစ်ကြေးတွေမျိုးစုံပေးနိုင်တယ်စိတ်ကြတော့ရှွန့်ညွန့်တွေကပေးတာမဟုတ်ဘူးမှင်လို့စွန့်တာမဟုတ်ဘူးတခြားညစ်ကြေးတွေမပေးဘူးစိတ်ကိုညစ်ညင်နွမ်းစေတတ်တဲ့အရာတွေကဒီ16မျိုးရှိတယ်အဲ့ဒီ16မျိုးကိုမှတ်ကြည့်လိုက်နော်
မြတ်စွာဘုရားတခုချင်းဟောတော်မြတ်စွာဘုရားကစဘယ်လိုဟောတော်ဆိုစိတ်ရဲ့အညစ်အကြေးကိုဥပကိလေသာလို့ခေါ်တယ်ကိလေသာဆိုတဲ့စကားကိုတော့လူတိုင်းသိနေကြတယ်နော်ဒီမှာဥပဆိုတာလေးထည့်ထားပြီဥပကိလေသာပနောက်ကကာကြီးကိုနှလုံးဆင်းနေပြီဥပကိလေသာဥပကိလေသာလို့မသုံးမနဲ့ဥပကိလေသာဒါတော့စကလုံးရဲ့အနေထားတစ်ခုပြောတာရိုးရိုးကိလေသာလို့မသုံးမနဲ့စိတ်ရဲ့အညစ်အကြေးတွေကိုဥပကိလေသာလို့ခေါ်တယ်မြတ်စွာဘုရားနော်စိတ်ဟာစိတ်ပဲစိတ်မှာကပ်နေတဲ့အညစ်အကြေးတွေက16မျိုးရှိတယ်။ဒါတိသုဒ္ဓမဟောတဲ့16မျိုးနော်။16မျိုးရှိတယ်။အဘိဓမ္မာအရာပြောမယ်ဆိုရင်စိတ်ရဲ့အညစ်အကြေးတွေဟာအကုသိုလ်စိတ်တွေ14မျိုးဟာစိတ်ရဲ့အညစ်အကြေးပဲလေ။အဘိဓမ္မာသင်ပူးတဲ့ပုဂ္ဂိုလ်တွေကြည့်မယ်ဆိုရင်အကုသိုလ်စိတ်တွေ14ခုရှိတယ်။အဲ့ဒီ14ခုဟာစိတ်ရဲ့ညစ်ကြေးပဲကိလေသာ10ပါးရှိတယ်အဲ့ဒါလည်းစိတ်ရဲ့ညစ်ကြေးပဲသံယောစဉ်10ပါးတို့အနုတ္တိယ9ပါးတို့ဒါတွေကလည်းအလုံးပေါ်ရင်တော့စိတ်ရဲ့ညစ်ကြေးတွေရှိပဲနော်အကုသိုလ်တွေမှန်သမျှစိတ်ရဲ့ညစ်ကြေးပဲလို့သို့တော့ဒီသုတ္တမမြတ်စွာဘုရားစိတ်ရဲ့ညစ်ကြေးဆိုတာကို16မျိုးဟောထားတယ်ဆိုတာကိုသိဖို့လိုတယ်အဲ့ဒီ16မျိုးကနံပါတ်1ကစပြီးတော့မှတ်ရအောင်အဘိဇာဝိတမလောဘစိတ်တ္တဥပ္ပကိလေသောတဲ့မြတ်စွာဘုရားသုံးတဲ့စကားလုံးကရှင်းရှင်းလေးအဘိဇာနဲ့ဝိတမလောဘသည်စိတ်ရဲ့အညစ်အကြေးဖြစ်သည်ဒါပဲအဘိဇာဝိတမလောဘသည်စိတ်ရဲ့အညစ်အကြေးဖြစ်သည်ဖြာပါဒသည်စိတ်ရဲ့အညစ်အကြေးဖြစ်သည်ဒါနံပါတ်1တစ်စုံအဘိဇာဝိတမလောဘနဲ့ဖြာပါဒနိဝရဏကြတော့ဘလို့ဟောတော့ဆိုကာမိစ္ဆန္ဒလို့ဟောတယ်ကာမိစ္ဆန္ဒပြီးတော့ဖြာပါဒဆိုလိုတာကအဘိဇာဝိတမလောဘဆိုတာလောဘရာဂတဏှာတူတူပဲဖြာပါဒဆိုတာဒေါသအဆိုလိုတာကလောဘနဲ့ဒေါသသည်စိတ်အညစ်အကြေးဖြစ်သည်လို့ဟောတာနော်သို့တော်ဒီသုတ္တမမြတ်စွာဘုရားအဘိဇာဖြာပါဒအဘိဇာလို့သုံးလိုက်တာမနောကံသုံးမျိုးထဲမှာအလုံးသိနေကြတယ်အဘိဆာဆိုတာကြာဘူးနေကြတယ်အဘိဆိုတာရှေးရှုစာဆိုတာတွေးတာသူများပစ္စည်းကိုလိုချင်တဲ့စိတ်နဲ့တွေးတာသူများဟာကိုရချင်တဲ့အဘိဆာသို့တော့ဆိုလိုတာအဘိဆာဆိုတာသူများပစ္စည်းကိုလိုချင်တာမှအဘိဆာခေါ်တာမဟုတ်ဘူးတော့လောဘမှန်သမျှကိုလည်းအဘိဆာလို့ခေါ်ပါတယ်မဟာသရီဝရဏသုံးပါးကြည့်လေကာယေကာယ ानु ပတ္တိဝေရတိအာတပိသမ္ပဇာနောတတိမဝိနေယလောကေအဘိဆာတောမနတံအဲ့မှာလေအဘိဆာလို့သုံးလိုက်တယ်ဗျာဆောဗျာအဲ့တော့အဘိဆာဆိုတာလောဘပဲလောဘဆိုတာလူချင်းစရာအာယုံပေါ်မှာကြံတွေးတဲ့ကြံတွေးတတ်တဲ့လောဘလို့သူတို့ဆိုလို့တယ်ပေါ့နော်အဘိဆာဆိုတာလောဘကိုပြောတယ်လို့သူတို့မှတ်ရအဲ့ဒီနေရာမှာအထက်ကရာဆရာကအစင်လာရဖွင့်ဆိုချက်တွေကိုထုတ်ပြထားတယ်။အဘိဓါဆိုတာဘယ်လိုဟာလဲ။ဝိတမလောဘဆိုတာဘယ်လိုဟာလဲ။နော်။အဘိဓါကတစ်ခုဝိတမလောဘတစ်ခုဒီနှစ်ခုကိုပေါင်းပြီးတော့လောဘတစ်ခုတည်းကိုပဲအဘိဓါလို့လဲခေါ်တယ်ဝိတမလောဘလို့လဲခေါ်တယ်။ဝိတမလောဘဆိုတာတော့ဖမတဲ့တယ်လဲသုံးလေးရှိကြတယ်လေ။ဝိတမလောဘဆိုတာသူများပစ္စည်းလိုချင်တာတွေကိုဝိတမလောဘလို့သုံးကြတယ်။အဲ့တော့ထားအထက်ကရာရှင်းပြပုံကတော့ဘာလို့ဆိုအဘိဇ္ဇာနဲ့ဝိတမလောဘထူးသလားဆိုရင်ပထမနည်းရသူကပြောပြတယ်။တကဖန္ဒီသနရာကောအဘိဇ္ဇာတဲ့ကုပစ္စည်းကိုလိုချင်တာကြတော့အဘိဇ္ဇာတဲ့ပရဗန္ဒီဝိတမလောဘသူများပစ္စည်းလိုချင်တာကိုဝိတမလောဘလို့အဲ့ဒီနှစ်ခုထူးအောင်ကြံလိုက်တဲ့အခါလူဆိုတာလိုချင်တာနှစ်ခုရှိတယ်လေကိုယ့်ဟာကိုယ်လေလိုချင်တဲ့ဟာရှိတယ်ကိုယ့်ပစ္စည်းကိုတွေ့တာရရှိတယ်သူများဟာကိုယ်ကလိုချင်တာရှိတယ်နှစ်ခုရှိတယ်အဲ့ဒါကြောင့်ကိုယ့်ပစ္စည်းကိုလိုချင်တာကြတော့အဘိဓါသူများပစ္စည်းလိုချင်တာကြတော့ဝိတမလောဘမမြတ်တဲ့လောဘလို့ဒီလိုဆိုလို့ရပေါ့တခါနောက်တနည်းကြတော့ဘယ်လိုပြောတော့ဆို
တင့်လျော်တဲ့နေရာမှာဖြစ်တဲ့လောဘတင့်လျော်တဲ့နေရာဆိုတာတမာအဖြစ်ဖြစ်လိဖြစ်တာရှိတဲ့လောဘလို့ဆိုလို့တယ်ကောင်းတာတွေ့ရင်ကြိုက်တယ်ဆိုတာလူတိုင်းပဲလေအဲ့လိုဖြစ်တဲ့ဖြစ်တိုက်တဲ့နေရာမှာလောဘဖြစ်လို့ရှိရင်အဘိဇာမဖြစ်တဲ့နေရာမှာဥပမာသူဘပစ္စည်းပေါ်ကြတော့မဖြစ်တဲ့ဘူးလေသူတို့ဘာသားမရပေါ်မှာလည်းမဖြစ်တဲ့ဘူးလေအဲ့တော့ဖြစ်တဲ့နေရာမှာဖြစ်တဲ့လောဘသည်အဘိဇာမဖြစ်တဲ့နေရာမှာဖြစ်တဲ့လောဘသည်ဝိတမလောဘမမြတ်တဲ့လောဘလို့သူတို့ဆိုတယ်နောက်ဆုံးကြတော့ဆုံးဖြတ်ချက်ချလိုက်တယ်အေးလောဘဆိုတာဘယ်လောဘမှမကောင်းဘူးနှစ်ခုစလုံးဟာအဘိဇာလည်းလောဘပဲဝိတမလောဘလည်းလောဘပဲအဲ့တော့အဲ့လိုခွဲမနေနဲ့တော့တဲ့နော်လောဘကိုပင်လူချင်းစိတ်နဲ့ကြံတွေးတတ်သောကြောင့်အဘိဇာညတ်တမှုကင်းသောကြောင့်ဝိတမလောဘကိုပဲဒီနာမည်နှစ်မျိုးပေးလိုက်တာလို့ဆိုလို့တယ်လောဘဒီပင်လည်းလူချင်းစရာအာယုံကိုကြံတွေးတတ်လို့အဘိဇာညတ်တမှုကင်းသောကြောင့်ဝိတမဆိုလိုတာတော့အဘိဇာဝိတမလောဘဆိုတာဘာမှမထူဘူးလို့ဆိုလိုတယ်လောဘကိုပဲပြောတာကြည့်လိုက်တော့အဲ့တော့လူတွေရဲ့ရင်ထဲမှာဖြစ်တဲ့လောဘသည်ဘာလောဘဖြစ်ဖြစ်စိတ်ရဲ့အညစ်အကြေးပဲဘာလောဘဖြစ်ဆိုကိုပစ္စည်းကိုလိုချင်တာပဲဖြစ်ဖြစ်ကိုမိသားစုထဲမှာနော်ကိုမျိုးသားကိုမျိုးသမီးကိုဟိုနှစ်သက်မြတ်နိုးတာပဲဖြစ်ဖြစ်ပေါ့ကိုဟာပဲဖြစ်ဘာပဲဖြစ်ဖြစ်လောဘသူများဟာတော့နှိတ္တတာပဲဖြစ်စီသူများပစ္စည်းလိုချင်တာပဲဖြစ်စီလိုချင်တာမှန်သမျှအဆိုးကြီးပဲလို့သူတို့ပြောတာပေါ့စိတ်ရဲ့အညစ်အကြေးပဲလောဘမှရင်စိတ်ရဲ့အညစ်အကြေးပဲလို့သူတို့ဆိုလို့ဟောဒါအောင်စဉ်းစားကြည့်စရာကောင်းတယ်တမန်ပုဂ္ဂိုလ်ကကြည့်မယ်လေကိုပစ္စည်းကိုတွေ့တာရဟာအပြစ်လားလို့မေးကောင်းမေးလိမ့်မယ်အပြစ်လို့ဆိုတဲ့နေရာဟာရှားစိုးမှုနဲ့ညှိတာမှအပြစ်မဟုတ်ဘူးနော်မကောင်းချင်ဖြစ်စေတဲ့ရင်အပြစ်လို့ပဲခေါ်ရတယ်ကိုဟာကိုနှစ်သက်တာကိုပစ္စည်းကိုတွေ့တာကိုမိသားစုကိုတွေ့တာအပြစ်လားတရားဥပဒေရတာအပြစ်မရှိဘူးလေလူရဲ့ဥပဒေရကြတော့အပြစ်မရှိဘူးသောသောဓမ္မဥပရိယကြတော့အပြစ်ဖြစ်တယ်ဖယ်လို့အပြစ်ဖြစ်တာတော့လောဘဖြစ်လို့ကိုဟာကိုတွေ့တာပဲဖြစ်စေကိုမိသားစုကိုတွေ့တာပဲဖြစ်စေတွေ့တာမှုအလုံးသည်တောကကိုဖြစ်စေတယ်ဒါအပြစ်ပဲလေကောင်းချုပ်မပေးဘူးတွေ့တာခြင်းကြောင့်တောကဖြစ်လာတယ်အဲ့ဒါသူ့ရဲ့လောဘကဖြစ်စေတဲ့အကျိုးဆက်ပဲဖြစ်တယ်ကောင်းချုပ်မပေးဘူးကောင်းညို့မပေးတာအပြစ်ပဲသူတို့ဆိုလို့ရဘယ်သူလောဘပဲဖြစ်ဖြစ်ဘာလောဘပဲဖြစ်ဖြစ်လောဘမှန်တယ်ဗျကောင်းညို့မပေးဘူးအဲ့ဒီကောင်းညို့မပေးတော့ဒါကိုပဲဆိုးကျိုးကိုဖြစ်ပေါ်စေတယ်လို့ဒါအပြစ်လို့ပြောတာလောဘဖြစ်လာလို့ရှိရင်သူများသက်လဲတတ်တာပဲသူများဥစ္စာလဲခိုးတာပဲသူတို့ဘာသားမရလဲပြမောတယ်ဒုစရိုက်ကြီးအကုန်လုံးတယ်သူတို့ဆိုလို့တယ်ဗျအကောင်းမဲ့ကိုမသွားဘူးလို့ဆိုလို့တခုခုတော့လောက်တာအဲ့ဒါအပြစ်ပဲလို့သူဆိုလို့ရပေါ့နော်သူဆိုလို့ရအဲ့တော့ယောဇောဗျာတရားတော်ဟာချင်းချင်းမရှိအောင်လောဘကိုစိတ်ရဲ့အညစ်အကြေးတစ်ခုအနေနဲ့သတ်မှတ်တယ်ဒါပထမကိုယ်စိတ်ထဲမှာဒီအညစ်အကြေးရှိသလားမရှိဘူးလားပထမသိရငါစိတ်မှာရှိတယ်အရှိရင်ဘယ်အတိုင်းတာတိရှိသလဲငါရဲ့လောဘသည်သူများပစ္စည်းလိုသူများပစ္စည်းကိုလိုချင်တဲ့အတိုင်းတာတိရောက်သွားသလားသူမို့လွန်ခဲ့တဲ့လောဘလားဆိုအတူအတိုင်းတာအရာဒုက္ခပေးမှာကြီးပဲကောင်းတော့တိုင်းတာရတော့လောဘရှိနေရင်ဒုက္ခပေးမှာပဲလေဘယ်လောဘပဲဖြစ်ကောင်းကျိုးပေးမှာတော့မဟုတ်ဘူးဒုက္ခပေးမှာသို့တော့လောဘရဲ့အတိုင်းတာအရာဒုက္ခပေးမှုအတိုင်းတာရှိရချိမယ်အဲ့ဒါတော့ကြွားနိုင်တယ်လေအဲ့ဒါတော့ကွဲပြားတယ်သူ့ရဲ့ဟိုရင်ပေါ့ထီဂရီပေါ့လောဘကပြင်းထန်သလားသို့မဟုတ်မပြင်းထန်ဘူးလားဒီအတိုင်းတာတွေပေါ်မှာချိပြီးတော့
သူ့ရဲ့အနေများဒီအရှိန်ကောင်းမှုမကောင်းမှုတွေပေါ်ကြည့်ပြီးတော့အကျိုးသက်ရောက်မှုတွေကတော့ကွဲပြားခြားနားမှုရှိတယ်။သို့သောဘယ်လောဘဖြစ်ဖြစ်အကောင်းမရှိဘူးလို့တို့ဆိုလို့ရပေါ့နော်။ဆိုးကြုတ်ပေးမှာပဲ။တခုပေးမှာပဲ။နောက်ဆုံးအပြစ်ဆိုတာဘာတော့ဆို။တန်တရားတွေကမထွက်နိုင်တာအပြစ်ပဲလေ။လောဘကြောင့်ဒီဒါနကောင်းမှုမလုံးနိုင်ဘူး၊သီလမစောင့်တည်နိုင်ဘူးဆိုရင်ဒါလည်းအပြစ်ပဲ။တို့ဆိုလို့ရပေါ့။အပြစ်ဆိုတာအကြီးကနေစပြီးတော့သိသွားတာ။အသေးလေးတွေထီအောင်ကြည့်ရမယ်အလုံးဟာပြစ်ပဲတန်တရာရဲမှာလက်ပတ်နေစေတာဒီပဲလဲဒါသူ့ရဲ့ပြစ်လို့ပြောရမယ်သူကဘယ်လိုဒုက္ခပေးတော့ဆိုတန်တရာရဲမှာလက်ပတ်နေစေတယ်ဆိုတာဆိုတန်တရာရဲလက်ပတ်နေတဲ့ပုဂ္ဂိုလ်ဟာသူ့မှာဘာဒုက္ခတွေကြုံတာတော့ဆိုစာတိဒုက္ခကြုံမယ်ပြီးရင်မွေးလာလို့အိုးမယ်အိုးရင်သေးမယ်ဟောဒီဒုက္ခတွေကသူကမလွတ်နိုင်တော့ဘူးလေအဲ့ဒီဒုက္ခတန်တရာတွေကရုပ်မထွက်နိုင်တာဒါသူ့ချောင်ပဲလို့ဆိုတော့အဲ့ဒီထီအောင်စဉ်းစားရမယ်ပေါ့နော်အဲ့ဒီထီအောင်စဉ်းစားပဲအလုံးဟာဒီတရားတွေဟာလူကိုဒုက္ခဆက်ဆက်ပြီးတော့ပေးနိုင်တယ်လို့သူဆိုလို့ရပေါ့နောက်တစ်ခုကတော့ဘာတော့ဆိုလို့ရှိရင်အပိစာဝိတမလောဘပြီးတော့သူနဲ့တွဲလာတာကြတော့ဘာတော့ပြားပါတော့ပြဘာရောစိတ်တသဥပကိလေသောပြဘာရဆိုတာဘာကိုခေါ်တာတုံးဆိုအကြမ်းမြင်အပြင်ဒေါသကိုခေါ်တာဒေါသကိုဘာဖြစ်လို့ပြဘာရလို့ခေါ်ရတယ်လဲဆိုလို့ရှိရင်ပြဘာရဆိုတဲ့စကားလုံးကဝိအပါဒဝိဆိုတာစိတ်ရဲ့အခြေအနေတစ်ခုရုပ်ပြက်ဆင်းပြက်ဖြစ်စေတယ်ဥပမာဒေါသထွက်လိုက်လို့ရှိရင်စိတ်အခြေအနေကပျက်စီးသွားတယ်စိတ်ပျက်စီးလို့ရုပ်လည်းပျက်စီးတယ်စိတ်ဆိုးနေတဲ့လူရဲ့မျက်နှာကြည့်ပေါ့။နော်စိတ်ဆိုးနေပြီဆိုရင်လှတဲ့လူကလည်းမလှဖြစ်သွားတယ်။စိတ်ဆိုးလာတဲ့ပုဂ္ဂိုလ်တယောက်ရဲ့ရုပ်ဟာပျက်စီးသွားတာပဲ။အဲ့တော့စိတ်ကိုလည်းပျက်စီးစေတယ်၊ရုပ်ကိုလည်းပျက်စီးစေတယ်။ဒေါသစွာ။အဲ့တော့ထာရင်လားဆိုဘယ်ဟုတ်လဲ။စိတ်ရုပ်ပျက်စီးတယ်ဆိုရင်အပျော်ဆိုကလည်းပျက်စီးသွားတယ်။ချို့ချို့သာသာပြောအောင်မှသူမပြောတော့ဘူး။ရှင်ကြီးတဲ့စကားလုံးနဲ့မပြောဘူး၊ရိုင်းဆိုင်သွားတယ်။အမှုရလည်းရိုင်းဆိုင်သွားတယ်၊ပြောဆိုလည်းရိုင်းဆိုင်သွားတယ်။ဒါပျက်စီးမှုပဲလေ။စိတ်ကောင်းနှလုံးကောင်းဒေါသမဖြစ်ခင်အချိန်နေတုန်းကယဉ်ကျေးတယ်လေ။အဲ့ဒီယဉ်ကျေးမှုတွေပြက်သွားတာဒါပြပါရလို့ခေါ်တယ်။ပြပါရရုပ်ပျက်ဆင်းပြက်မှုကိုဖြစ်စေတယ်။စိတ်ရဲ့ရုပ်ပျက်ဆင်းပြက်မှုကိုဖြစ်စေတယ်။သို့မဟုတ်ရုပ်ရဲ့ရုပ်ပြည့်စင်မြတ်မှုကိုဖြစ်စေတယ်။စိတ်ကလည်းပဲအချိတန်သွားတယ်၊ရုပ်ကလည်းအချိတန်သွားတယ်။ဘု து ကြောင့်ပြပါရဒေါသကြောင့်ပဲဖြစ်တယ်ပေါ့။ဒါဆိုလို့တာနော်။အဲ့တော့ပြပါရဆိုတဲ့စကားလုံးလေးကိုပြပါရနဲ့တော့ကွဲပါစေနော်။ကြောင်းကြပြပါရဆိုတာရှိသေးတယ်ရခောက်နဲ့နောက်ကပြပါရအဲ့ဒါ။ကြောင်းကြပြပါရများတယ်ဆိုတာတခု။ဒါကဓာတွေးနဲ့ပြပါဒပြပါဒဆိုဝိအပါဒဒီစကလုံးကစိတ်နဲ့ရုပ်ကိုပုံပြက်ပန်းပြက်ဖြစ်စေတတ်တဲ့တရားတရားကိုကောက်တဲ့ကဒေါသပါပဲဒေါသဟာစိတ်နဲ့ရုပ်ပုံပြက်ပန်းပြက်ဖြစ်စေတယ်လို့ဆိုတော့အဲ့တော့လောဘရဲ့ဒေါသရဲ့အဲ့တော့ဒီဒေါသကသူ့အတူဖြစ်နေလားဆိုမဟုတ်သူ့အကြောင်းရှိတယ်ဘာကြောင့်ဖြစ်တုံးဒေါသဖြစ်ခြင်းအကြောင်းကိုမျိုးရှိတယ်အဓိကကတော့အနိဋ္ဌာယုံပေါ့ကိုမကြိုက်တဲ့ဟာတစ်ခုနဲ့တွေ့ရင်ဒေါသဖြစ်တယ်အနိဋ္ဌာယုံဆိုကိုမလိုချင်တဲ့အယုံတစ်ခုကိုစိတ်နဲ့ဆုံသွားလို့ရှင်လူဟာစိတ်ထဲမှာဟိုစိတ်တင်းသွားတယ်ပေါ့ဒေါသဖြစ်လာတယ်နောက်ဒေါသဖြစ်ခြင်းရဲ့အကြောင်းကိုနဝဝိဒအဂတဝတ္ထုဆိုပြီးတော့သုံးပြဘာရဖြစ်ဖို့ရအတွက်အကြောင်းကိုမျိုးရှိတယ်အဲ့ဒီအကြောင်းကိုမျိုးကလွယ်လွယ်လေးပါမှတ်လို့ရတော့နော်ကိုကနန်းဆိုပေမဲ့ဟိုအမကြီးမှတ်ဆရာမလို့တာအဲ့တော့သူကပါတော့ဆိုလို့ရှိရင်လူတယောက်ကစဉ်းစားတယ်အတိတ်ကပစ္စုပန်နဲ့စဉ်းစားတယ်
ကိုနဲ့မတည့်တဲ့လူတယောက်ဟာကိုယ့်ရဲ့အကျိုးမဲ့ကိုလုပ်တယ်။တော့လူတယောက်ဒီကိုယ့်ရဲ့အကျိုးမဲ့လုပ်ရင်လည်းဒေါသဖြစ်တယ်။နော်။အကျိုးမဲ့ဆိုတာကိုယ့်ပျက်စီးရပျက်စီးကြောင်။ဥပမာသဘုံလွေလင်းပြောတယ်၊သိခါချတယ်ပါအမျိုးဆုံးပေါ့လေ။နော်။ကိုယ့်အဖြစ်ဒီသူများပြောတယ်ဆိုတာ။တော့ကိုယ်မဆိုင်တာကိုလုပ်တဲ့အခါမှာကိုယ့်ရဲ့အဲဟိုတည်းမို့မနစ်တဲ့ဟာတွေကိုလုပ်လို့ရှိရင်လည်းသူကဒေါသဖြစ်တယ်။နောက်တစ်ခုကတော့ကိုယ်နဲ့ခင်မင်းနဲ့မိတ်ဆွေရဲ့အပြစ်နာစာတွေပြောရင်လည်းဒေါသဖြစ်တယ်။အကျိုးပြစီအောင်ပြောရင်လည်းဒေါသဖြစ်တယ်။နောက်တစ်ခါကိုယ်နဲ့မတည့်တဲ့လူဆိုတာရှိသေးတယ်။လူတိုင်းလူတိုင်းမှာမတည့်တဲ့လူရှိတယ်။အဲ့ဒီကိုယ်နဲ့မတည့်တဲ့လူရဲ့ကောင်းကျိုးကိုပေးပြန်တဲ့ကောင်းကျိုးကိုပြောတဲ့အခါကျလည်းဒေါသဖြစ်ပြန်တယ်။နော်။ကိုယ်ရန်သူကိုပြောရင်လည်းကိုယ်မကြိုက်ဘူး။ကိုယ်ရန်သူရဲ့အကျိုးစီးပွားအလုံးရင်လည်းမကြိုက်ဘူး။အဲ့တော့ဆိုလိုတာကကိုယ့်ရဲ့အကျိုးပြပြအောင်လုပ်တာရယ်ကိုမိတ်ဆွေရဲ့အကျိုးပြပြအောင်လုပ်တာရယ်ကိုနဲ့မတည့်သူရဲ့အကျိုးစီးပွားကိုဖြစ်ထွန်းအောင်လုပ်တာရယ်အဲ့ဒီ၃ခုကိုမူတည်လိုက်၃ခုနော်အဲ့ဒီ၃ခုမူတည်လိုက်လို့ရှင်သူကဥပမာကိုယ့်ရဲ့အကျိုးစီးပွားပြပြအောင်လုပ်တာကတစ်ခုကိုမိတ်ဆွေရဲ့အကျိုးစီးပွားပြပြအောင်လုပ်တာကတစ်ခုနောက်တစ်ခါကိုယ့်ရန်သူရဲ့အကျိုးစီးပွားကောင်းအောင်လုပ်တာတခုအဲ့၃ခုအဲ့ဒီ၃ခုကိုကာလ၃ပါးနဲ့မြောက်တာ၃ညဆိုကိုပေါ့နော်ကာလ၃ပါးနဲ့မြောက်လိုက်တာအတိတ်အနာဂတ်ပစ္စုပန်အဲ့တော့ဆိုလိုတာဘာလို့ဆိုရင်ငါရဲ့အကျိုးပြပြအောင်အရင်တုန်းကလည်းလုပ်တယ်အခုလည်းလုပ်နေတယ်နောက်လည်းလုပ်မှာပဲ၃ခုငါမိတ်ဆွေရဲ့အကျိုးပြည့်စုံအောင်အရင်ကလည်းလုပ်ခဲ့တယ်အခုလည်းလုပ်နေတယ်နောက်လည်းလုပ်မှာပဲ၃ခု၆ခုဖြစ်သွားရနောက်ဆုံးတစ်ခုကျတော့ငါနဲ့မတည့်တဲ့လူရဲ့အကျိုးစီးပွားကိုအရင်ကလည်းလုပ်ခဲ့တယ်အခုလည်းလုပ်နေတယ်နောက်လည်းလုပ်မှာပဲ၉ခုဖြစ်သွားအဲ့ဒါကိုအာဂတဝတ္ထု၉ပါးလို့ခေါ်တယ်လူတွေဟာအခဲမကြေနိုင်တာအဲ့ဒါတွေပဲအဲ့ဒါတွေတွေးလိုက်ရင်ခဲမကြည့်ဘူးတောသားတွေကဖြစ်လာတယ်အဲ့ဒါကိုပြပါရလို့ခေါ်တယ်အဲ့တောသားဖြစ်တာကိုပြပါရလို့ခေါ်တယ်ဒါလည်းစိတ်ရဲ့ညစ်ကြေးပဲလောဘသည်စိတ်ရဲ့ညစ်ကြေးခုပြောတဲ့ဒေါသသည်စိတ်ရဲ့ညစ်ကြေးလို့ဒီညစ်ကြေးနှစ်ခုရသွားပြီနောက်တစ်ခုကြည့်အောင်16မျိုးမြတ်စွာဘုရားဒီမှာဟောထားတယ်။နောက်တစ်ခုကဟိုတဘာဝအဖြစ်နဲ့ထပ်သွားတယ်။နောက်တစ်စုံကဘာလို့ဆိုရင်ကောဓောဥပနာဟောကောဓာဓာတ်အချိုက်တဲ့ကောဓာဥပနာဟာကောဓာဆိုတာစိတ်တူခြင်းခုနဒေါသထွက်တာနဲ့စိတ်တူတာတစ်မျိုးစီ။နော်ဘုရားဘာရသတောသားချင်းကတော့တူတူပဲကောဓာဆိုတာထိတ်ခနဲ့ရှိအမျက်ထွက်တယ်ထိတ်ခနဲ့ဆိုအမျက်ထွက်တယ်လူကနေရာတကာမှာစိတ်ဆိုးတတ်တယ်ကောဓာဥပနာဟာဆိုရှင်ထဲမှာတိတ်မှတ်ပြီးတော့ဆွဲထားတတ်တယ်ခလဲစားချေခြင်းနဲ့ရှင်ထဲမှာဆွဲနေအောင်မှတ်ထားတယ်တေးတယ်မှတ်တယ်ဆိုအဲ့တော့ကောဓာဥပနာဟာဒါတစုံနော်အမျက်ထွက်ခြင်းရံညှိုးဖွဲ့ခြင်းဥပနာဟာဆိုရံညှိုးဖွဲ့ခြင်းညှိုးထားတဲ့ပေါ့တကွေးကြတော့တွေ့မယ်ဆိုတဲ့လူတွေပေါ့မင်းလုံးနေအောင်တကွေးကြတော့တွေ့မယ်ပြောကြတယ်လေလူတွေစိန်ခေါ်ရင်တိမ်မော်ထိလိုက်မယ်ဆိုတာတော့ပြောသေးတယောက်တယောက်အဲ့ဒါအညှိုးအတေးတွေထားတာပေါ့ကောဓာဥပနာဟာဒီနခုနော်ဒါတစုံအဲ့တော့ကောဓာဆိုတာဘာကိုခေါ်တာလို့ဆိုကောဓာကအာဂတဝတ္ထု10မျိုးတဲ့ခုနက9မျိုးအခုကတခုထပ်ဖြည့်ထားတာအဲ့ဒီတခုထပ်ဖြည့်ထားတာဘာလို့ဆိုလို့ရှိရင်သက်မဲ့အရာတွေပေါ်မှာဒေါသထွက်တာအခုလို့ညရာတိကြီးမှာပူတယ်ဆိုရင်နေရာပူလိုက်တာ
အဲ့ဒီနေရာလဲပူလိုက်တာဆိုပြီးတော့နေကိုဒေါသထွက်တယ်လေတိုက်လို့ကိုယ်အဝတ်တွေလွန့်သွားလို့ရှင်လေကိုစိတ်ဆိုးတယ်အဲ့ဒါကိုအထာဏကောပလို့ခေါ်တယ်အရာမဟုတ်တဲ့စီမှာဒေါသထွက်တယ်နော်ခလုတ်တိုက်ရင်ခလုတ်ကိုဆဲတယ်လှုပ်တယ်လေလူတွေတချို့ခလုတ်တိုက်တိုက်ရမလားဆိုဒီခလုတ်ကိုဆဲတယ်ပကံကြအကွရင်ကွဲဥဟာဆိုထက်ခွဲလိုက်တယ်ဒေါသဖြစ်တာတွေကိုပြောပြတာအမျိုးဆုံးပဲသမင်းချရင်လည်းပဲဒေါသဖြစ်တာပဲဒေါသတွေကအများကြီးအဲ့ဒါကိုအထာဏကောပလို့ခေါ်တယ်အရာမဟုတ်တဲ့နေရာမှာဒေါသထွက်တာသက်မဲ့တွေပေါ်မှာဒေါသထွက်တာခုနကကိုမျိုးနဲ့ဒါနဲ့ပေါင်းရင်10ခုဖြစ်သွားတယ်တာကောရာဆိုတာဖြစ်ပေါ်လာရင်ဟာအကြောင်းမဲ့တော့မဟုတ်ဘူးအဲ့ဒါတွေပေါ်မှာတခုစဉ်းစားရင်ဖြစ်တယ်လို့ဒီလိုမှားရဥပနာဟာဆိုတာတော့စိတ်ထဲမှာတွေးခဏခဏစိတ်တိုးပါများရင်သူကစိတ်ထဲမှာစွဲနေခြိနှောင်ထားသလိုဖြစ်တယ်ထိကနေရှိဒေါသဖြစ်ထိကနေရှိဒေါသဖြစ်မပြေနိုင်ဘူးမပြေနိုင်တဲ့ဒေါသအဲ့ဒါဥပနာဟာရှာညှို့ဖွဲ့ခြင်းလို့ခေါ်တယ်အဲ့ဒါတွေကစိတ်ရဲ့အညစ်အကြေးတွေပါအဲ့တော့ကိုယ်ရင်ထဲမှာစိတ်အညစ်အကြေးရှိရင်အဲ့ဒီစိတ်အညစ်အကြေးတွေကိုပထမဆုံးရှိတယ်ဆိုတာသိရမယ်သိပြီးရင်ရှင်းချဖို့ကြိုးစားရမယ်အဲ့လိုမလုပ်ဘူးဆိုလို့ရှိရင်အလားအလာမကောင်းဘူးအခြေအနေမကောင်းဘူးလို့သာပြောလိုက်ကိုယ့်ကိုအလူတွေကကိုယ့်ကိုအခြေအနေကောင်းတယ်မကောင်းဘူးကကိုယ့်အကိုတော်ပါမှာငါရင်ထဲမှာဒီလောဘဒေါသကောရပြပါရဥပနာဟာရရှိနေငါအချိန်ဒီမကောင်းဘူးလို့သတ်မှတ်တာငရေကြီးလာတော့လုတ်ကောင်းလာတွေမေးမနေနဲ့နော်ကိုယ့်ကိုသိရမယ်ဒီစိတ်ရဲ့အညစ်အကြေးတွေရှိနေဆိုရင်ဟာငါအချိန်ဒီမကောင်းဘူးပဲမရှိအောင်လုပ်ဖို့ပဲလုပ်တယ်နော်မရှိအောင်ကြိုးစားရမယ်မင်္ဂန်နဲ့နှလုံးသွင်းနဲ့ဖယ်ရှားမယ်တရားနဲ့ဖယ်ရှားမယ်အချိန်ဒီကောင်းအောင်ကိုယ့်ကိုပြင်ရမယ်အဲ့ဒါပြောတာအတ္တဟိအတ္တနောနာဆိုသူများလာပြင်ပေးလို့မရဘူးလေကိုယ့်ကိုလိုရမှာဒါကိုယ့်ရင်ထဲဖြစ်တာသူများသိတာမှမဟုတ်တာအဲ့တော့ကိုယ့်ရင်ထဲကမကောင်းတာတွေဖယ်ရှားဖို့ကိုယ်ကြိုးစားရမယ်ဟောနောက်ဒါစိတ်ရဲ့အညစ်အကြေး၄ခုရှိသွားပြီနော်နောက်တစ်စုံကဘာလို့ဆိုရင်မက္ခပလာတာဒါလည်းစိတ်ရဲ့အညစ်အကြေးပဲမက္ခဆိုတာပါပြောတာတုံးမက္ခရဲ့အဓိပ္ပာယ်ကဣရိစာလို့ဆိုလိုတယ်ပေါ့ဘောဘောရမစာရေးပြီးတော့ဘောပြက်နဲ့ဖြတ်ချလိုက်တာပေါ့နော်တုတ်ပြလိုက်တာအဲ့ဒီသဘောမျိုးအဓိပ္ပာယ်ဆောင်းတဲ့မက္ခဆိုခြေဖြတ်ခြင်းလို့အဓိပ္ပာယ်ရတယ်ဘာကိုခြေဖြတ်တာတော့ဆိုကိုယ့်ပေါ်မှာကျေးဇူးပြုထားတဲ့ကျေးဇူးတရားကိုခြေဖြတ်ခြင်းတုက္ကတကရဏဝိနတနောမက်ခောတဖက်သားကိုပေါ်မှာဆွာစုဆရာတို့မိဘတို့မိဆွေတို့ကိုငယ်စဉ်အဆောက်ရှောက်ထားတယ်ကိုအကြီးပေါင်းခူးဆိုင်ပေးတာတယ်ကိုညီဘူးတယ်အဲ့ဒါတွေကိုအတိမှန်မပြုတာခြေဆုမတင်တာခြေဆုကန်းနဲ့လို့လည်းပြောလို့ရတယ်နော်လောကလူတွေကအဲ့လိုရှိတယ်လေခြေဆုကန်းအမေဖေပေါ်မှာကျေးဇူးကန်းတယ်မိတ်ဆွေတွေပေါ်မှာကျေးဇူးကန်းတယ်ကို့ပေါ်မှာကျေးဇူးရှိတာကိုကျေးဇူးမပြုတ်တတ်ဘူးလို့တို့ဆိုလို့တယ်ကျေးဇူးမတင်တတ်တဲ့ပုံကိုယ်တွေအဲ့ဒါမက္ခအဲ့ဒီကျေးဇူးမတင်မဲနဲ့သူများလုပ်ခဲ့တဲ့ကျေးဇူးကိုအတိမတ်မပြုတ်ခြင်းဟာလည်းပဲစိတ်ရဲ့အညစ်အကြေးတစ်ခုပဲဒါလည်းတတိထားဖို့လိုတယ်နော်ကို့ကိုလူတော်လူကောင်းကြီးလို့မထင်လင်နဲ့အောင်ကျေးဇူးတင်တတ်ဖို့လိုတယ်။ဒါကြောင့်မို့ကတိညုကတဝေရီကိုသူတော်ကောင်းတွေရဲ့ယတ္တိယာလို့မြတ်စွာဘုရားဟောတာ။ကျေးဇူးတင်တတ်မှာမင်္ဂလာတဲမှာလည်းပါတယ်မို့လား။ကတိညုတာစာဆိုတာ။မင်္ဂလာရှိတယ်။ကျေးဇူးတင်တတ်မှာမင်္ဂလာရှိတယ်။ကျေးဇူးမကမ်းရဘူး။တလုတ်ပေးဘူးသူကျေးဇူးတဆုတ်ပေးဘူးသူကျေးဇူးဆိုတာ။ကျေးဇူးနောက်ဆုံးမှာဘလောက်ထီအောင်ကျေးဇူးတင်ရတော့ဆိုသစ်ပင်တစ်ပင်အရေးခိုဘူးရင်တော့အဲ့ဒီသစ်ပင်ကျေးဇူးတင်ရမယ်လို့ဆိုတာကျေးဇူးမကန်ရဘူးလို့ခေမွန်ကြီးဆယ်ပါလို့အတိများနေတဲ့တိမိယဇမလာတဲ့တသမိတ်တပူစာဆိုတယ်မှာ
ကျေးဇူးတင်ရင်ကျေးဇူးတင်တတ်ရင်နော်မိတ်ဆွေရဲ့အကျိုးကျေးဇူးတင်လို့ရှိရင်ဒီဘယ်လိုအကျိုးတွေရတယ်ဆိုတာဟောထားရှိတယ်လေမိတ်ဆွေကိုမပြစ်မှားရဘူးဆိုတာအဲ့ဒါဒါနဲ့သက်ဆိုင်တယ်ပေါ့မက္ခါဆိုဒါလည်းပဲစိတ်ရဲ့ညစ်ကြေးပဲတဲ့ကျေးဇူးမတင်တတ်ခြင်းသူတစ်ပါးကျေးဇူးကိုချေဖြတ်ခြင်းကျေးဇူးကန်းခြင်းဟာလည်းပဲဒါဟာစိတ်ရဲ့ညစ်ကြေးတစ်ခုပဲနောက်တစ်ခုကပလာသတဲ့လာကြီးနဲ့ရေးရမယ်ပလာသပလာသကိုအရှိတုန်းကတော့ဘယ်လိုပြန်တော့ဆိုအင်တူပြုခြင်းလို့ရှေးဆရာတော်ကြီးတွေကအဲ့လိုဘာသာပြန်နေအင်တူပြုခြင်းဆိုခုခေတ်လူတွေနားလဲကြမှာလားအင်တူပြုတယ်ဆိုတာဘယ်သူမှပိုးမထားဘူးဘာဖြစ်အလိုပဲဆိုပြီးတော့နေတဲ့လူတော်ရင်တော်တယ်လို့အတိမတ်မပြုတာဆိုလို့တယ်ပေါ့နော်အတိမတ်မပြုနိုင်တာအဲ့တော့အတိမတ်မပြုခြင်းဟာလည်းစိတ်ရဲ့အညစ်အကြေးတစ်ခုပဲလူဆိုတာအတိမတ်ပြုတတ်ရမယ်ခုနကကျေးဇူးတရားကိုအတိမတ်ပြုတယ်ဒါကအယီချင်းကိုအတိမတ်ပြုတာခုနကကိုယ့်ပေါ်လုပ်ခဲ့တဲ့ကျေးဇူးကိုအတိမတ်မပြုဘူးဆိုရင်မက္ခသူ့အယီချင်းကိုအတိမတ်မပြုဘူးဆိုရင်ပလသနေတယ်သူတို့နှစ်ခုကပလသဆိုတဲ့ဒီတရားခေါင်းထဲရောက်နေတဲ့ပုဂ္ဂိုလ်ဘာလို့ဆိုအဲသူလည်းသမင်းစားကြည့်တာပဲငါလည်းသမင်းစားကြည့်တာလူတူတူပဲပေါ့ကွာဆိုတဲ့ပုံစံမျိုးတွေပြောတဲ့လူတွေပေါ့နော်ဟိုကိုရင်သားတဲ့လူကိုအသာမပေးနိုင်တာတာရာကိုအတိမတ်မပြုနိုင်တာတူတူပဲကလေးတွေပြောတာလို့နှာခေါင်းစောက်ထိုးနေပါစကန့်လာမှာပဲကွာတူတူပါပဲလို့သူတို့ပြောတာမျိုးမဟုတ်ဘူးလူကြတူပေမဲ့လို့လူချင်းတူပေမဲ့လို့အကြီးချင်းချင်းကွာတယ်ဆိုတာကိုအတိမတ်ပြုရမယ်အဲ့ဒီလိုအတိမတ်မပြုခြင်းဟာလည်းစိတ်ရဲ့အညစ်အကြေးတစ်ခုပဲစာပေကျမ်းကမှာတော့ပလသကိုဘယ်လိုဖွင့်တော့ဆိုယုခက်ခာဟိနော်ယုခက်ခာဟိဆိုသူ ਨੇ တူတူပါပဲလို့တန်းညိတာလူဟာတူတူပဲလို့တန်းညိတာပိုးမထားတာမတူဘူးလေလူဆိုတာတူတာမှမဟုတ်တာအဲ့တော့အဲ့ဒါလို့မလို့ရဘူးတဲ့သူကတော်ရင်တော်ရဆိုတာအတိမပြုရမယ်ကိုရင်သားရင်သားတယ်လို့အတိမပြုရမယ်တော်ပြီးတော့လူတိုင်းဟာတူတူပဲလို့မလို့ရဘူးအဲ့ဒါပလာသလို့ခေါ်တယ်အဲ့ဒီလူတူတူပါပဲလို့ထင်တဲ့လူကကိုယ်တဲ့တော်တဲ့လူတတ်တဲ့လူသိတဲ့လူတွေကိုလည်းသူကအလေးမထားတတ်ဘူးအလေးမထားဘူးအဲ့လူတွေဖြစ်တတ်တယ်ဒါကြောင့်မို့လို့သူကစိတ်ရဲ့အညစ်အကြေးတစ်ခုပဲလို့ဒီလိုမှတ်သားရမယ်နော်စိတ်ရဲ့အညစ်အကြေးတစ်ခုအဲ့တော့မက္ခရဲ့ပလာသားရဲ့လို့သူနှစ်ခုရှိတယ်အဲ့ဒီနှစ်ခုကလည်းပဲစိတ်ရဲ့ညစ်ကြေးဆိုအလုံးပေါင်းလိုက်တဲ့အခါကျတော့အဘိဇ္ဇာဝိသမလောဘရဲ့ဖြဘာရရဲ့ဒါကတစုံကောဒနဲ့ဥပနာဟာကတစုံမက္ခနဲ့ပလာသားကတစုံဆိုရင်ဒါစိတ်ရဲ့ညစ်ကြေး16မျိုးတဲ့ကနေပြီးတော့အခု6မျိုးပြီးသွားပြီနော်မြတ်စွာဘုရားအဲ့ဒါတစ်ခုစီဟောတာကိုပို့ပြီးတော့သဘောပေါက်အောင်လို့ရှင်းလင်းချက်ပြီးတော့ဟောတာအတိအပယ်တွေတစ်ခုချင်းနားလည်အောင်လို့အဲ့တော့ကိုယ်ရင်ထဲမှာဓာတ်တွေရှိသလားကိုယ်စိတ်ထဲမှာဓာတ်တွေဆွဲနေသလားဓာတ်တွေဆွဲရင်ငါစိတ်ဟာအညစ်အကြေးရှိတယ်လို့မှတ်တာအညစ်အကြေးရှိနေရင်အဲ့ဒီအညစ်အကြေးကိုဖယ်ရမယ်မဖယ်ဘူးဆိုလို့ရှိရင်စိတ်တွေတန်ကိလေထေဒုက္ကတိပါတိကင်္ခာမကောင်းတဲ့အလားအလာဖြစ်လာလိမ့်မယ်နော်ဓာရီမရှိဘူးဆိုမှစိတ်ဟာဆင်ကြယ်တယ်လို့ခေါ်တယ်အဲ့ဒါကိုမှတ်သားနိုင်ယူကြဖို့အဲ့တော့ဝဋ်ထသုတ်တန်ကမြတ်စွာဘုရားဟောတာတူပေမဲ့လို့အဓိပ္ပာယ်သိချာနားလည်အောင်ဟောမယ်ဆိုလို့ရှိရင်တော့နေ့ရက်သုံးရက်တော့ဟောရမှာဖြစ်လို့ဒီကနေ့တော့အချိန်စီးသွားလို့တလောင်းနဲ့ပဲရနာကြနောက်ရက်ကျမှဆက်ပြီးတော့စိတ်ရဲ့အညစ်အကြေး16မျိုးဟောပြီးတော့ဘာတွေနဲ့ဖယ်ရမယ်ဆိုတာတွေလည်းနောက်ရက်ဒီမှာဆက်ပြီးနားထောင်ကြရအောင်တရားချက်ခင်သူတော်စင်ပရိသတ်ပေါင်းတို့မြတ်ဗုဒ္ဓဟောကြားတဲ့ဝဋ်ထုပမသုတ်သုံးမဝဋ်ထသုတ်ရဲ့ဝဋ်ထသုတ်မှာလာတဲ့သုမဩဝါဒတရားတိုင်စိတ်ရဲ့အညစ်အကြေးများကိုမိမိတို့ကိုယ်တိုင်သိရှိနားလည်ပြီး
မိမိတို့တဏ္ဍမစိတ်ရဲ့အညစ်အကြေးတွေရှိနေခဲ့တော့ထိုအညစ်အကြေးတွေကိုဖယ်ရှားဖို့တို့တွေစ조사အထောက်အမှဖြစ်တယ်လို့ကိုယ်စီကိုယ်စီသတိထားပြီး조사အထောက်နိုင်ကြပါစေကုန်သတည်ရှေးစချရအောင်ကဲအရှင်ဖေယအရှင်ဖေယဖေယတပည့်တော်တို့သည်ဓမ္မအတိညာဓမ္မအတိညာရရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရရှိစေရန်ရှိတန်းကြလျက်ဓမ္မသဘင်ရှင်ရင်ကျင်းပါပြုလို့ကြ၍အမတဒါနာဓမ္မဒါနာတရားအလှူတော်ကိုပေးလှူကြပါကုန်၏တရားတော်မြတ်ကိုယုတိလေးမြတ်စွာမမတ်သားသာအာယုန်ထားလျက်နာကြကြပါကုန်၏တရားတော်မြတ်ကိုတတ္တပဝုထုအစူစူတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေသတည်းဤကောင်းမှုဤအဖို့ဘာကကိုအမိအဖအဖို့အဖဆရာသမားမှစ၍ကဘာသူကဘာသာလူနတ်မြတ်မာတတ္တဝအများတို့အားအများအများဝေငှပါကုန်၏ကုသိုလ်အများကိုယ်စီရာကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်Yeah.